मिमाबी टाउमाइन तने ना इटाइंगा पेनले प्यो सलो म्योने जुरे ये योया नपुए बे फिर बारे सलो ने या भमा म्योने जु कोजुरे मा पावें भी तुरोगो मोगे म्योने जुरोले लूटी म्यावारे दिन नपुए चेंबाबो तिखाऊं ब्या तिपलोगाऊं पेनले लेटुएगो मया याऊं शापु याबारे एरारीगो यालारे का बोबारीगो पुजो पाता भी लामे ने मा चमा ये सिवाये ने बेन ये रिगाने केनलो आ सौ सौ पीजाबो सुडाऊं जाबारे ပေါ်ပြင်းမျိုးနဲ့ကပ်ပလီပင်လေပင်တွေကလငန်းကျောမှာဒီနေ့ကျင်းပါတဲ့နတ်ပွဲမှာတော့ပုံမှန်ဆူတောင်းနေပြင်တမှုထူးတဲ့တောင်းစုတစ်ခုကိုသူတို့ချွေခဲ့ကြပါတယ်သူတို့ရဲ့ဇကြက်နဲ့နေရဖြစ်တဲ့ပင်လေတွေကကျိုးနေကိုဆယ်စုနှစ်ပေါင်းများစွာလိုက်လံလူယူနေကြတဲ့ပလဲမွေးမြူရေးသမားတွေဒီရက်ကကွယ်ပြောက်ထွက်ခွာသွားစေဖို့ဘိုးဘွားတွေကမဆကူညီပေးပါဆိုတဲ့ဆူတောင်းပါ ပလဲလုပ်ငန်းတွေအပါအဝင်ပြင်ပကနေဝင်ရောက်လာသူတွေရဲ့အလွန်အကျွံနေချဲ့တာကြောင့်စလုံတွေဖို့နိုင်ငံထဲမှာဆက်လက်ရှင်သန်နိုင်ဖို့ကြီးမားတဲ့စိန်ခေါ်မှုဖြစ်လာပြီလို့စလုံတွေနဲ့သူတို့အရေးကူညီပေးသူတွေကဆိုပါတယ်။စလုံတွေရဲ့လက်ရှိအသက်မွေးဝမ်းကြောင်းလုပ်ငန်းကကင်းမွန်ငါးများတာပန်ကိုခရုမြောက်ကောက်တာတွေနဲ့အသက်မွေးကြပါတယ်။ ဒီလုပ်ငန်းတွေကကျွန်းဆက်ရေတိမ်ပိုင်းကတဏ္ဍာကြောက်တန်းတွေပေါ်မှာလုတ်ကင်ကြရတာပါဒါပေမဲ့ပလဲမွေးသူတွေကလည်ဒီတဏ္ဍာကြောက်တန်းတွေကိုဘောဒီတန်းတွေနဲ့ခြံခက်တင်းထားတော့သူတို့မှာအခက်အခဲဖြစ်ကြရတယ်လို့စလုံးအရေးကူညီပေးသူတွေကပြောပြပါတယ်ဒီစလုံတွေရဲ့လက်ရှိအသက်မွေးဝမ်းကြောင်းလုပ်ငန်းကလည်းကျွန်တော်တို့ဒီပင်လယ်ရေပြင်ကြီးကျယ်တယ်ဆိုပြီးတော့ရေနဲ့ပိုင်းတွေမှာဒီလ
ကျွန်တော်တို့ခုရောက်နေတာကတော့ဒီလက်ငန်းကျွန်းတန်း၅ခုထဲမှာရှိတဲ့ဒီနောက်ဆုံးကျွန်းတန်းပေါ့ဆုံးမလာကျွန်းလို့ခေါ်တယ်ဒီနေရာမှာဒါဆိုရင်ဒါစလုံးလေးပေါ့ ဒီလိုမျိုးကြောက်ချပြီးတော့သူတို့ကလင်ငယ်လေးနေဒီကျွန်းတန်းနေမှာဒီပလဲဟိုဒီကျွန်းတန်းနေကဒီတန်တာကြောက်တန်းနေပေါ်မှာကင်းမုံငါးများတဲ့အလုပ်ကိုလှုပ်တာပေါ့နော်အဲ့ဒီမှာကျွန်တော်တို့ခိုးမှမြင်နေရတဲ့ဒီပလဲမွေးမြေလုပ်ငန်းတွေဒီလိုရေပြင်အကျယ်ကြီးကိုဒီလိုရေပြင်အကျယ်ကြီးကိုသူတို့ကဝိုင်းပြီးတော့ပလဲမွေးမြေလှုပ်တဲ့ခါမှာဒီစလုံးတွေကအဲ့ဒီကျွန်းသားတွေမှာဒီသူတို့ရဲ့အသက
ပလဲမွေးမြူတဲ့စီးပွားရေးကြီးလာတာနဲ့အမျှသူတို့ရဲ့ဇာတ်နေမြေတွေလည်းတေးတရက်တေးကကျင်းမြောင်းလာတယ်လို့စလုံးတွေကပြောပြပါတယ်။တနင်္လာဤတိုင်းမှာစလုံးဦးရေ2000ကျော်သာရှိပါတော့တယ်။ဒီရေအတွက်ကစလုံးစစ်စစ်ကြီးမဟုတ်ပါဘူး။ကာဗျားစလုံးတွေလည်းပါဝင်တာကိုစည်ရင်းကောက်ယူထားတဲ့အချက်လက်တွေမှာတွေ့ရပါတယ်။လူရေ၄၀၀ကျော်ရှိတဲ့လုပ်ငန်းရောင်မှာထောက်ဝဲကျော်ကစလုံးတွေပါ။ကျန်သူတွ
ကျွန်တော်တို့ရဲ့ပလဲလုပ်ငန်းတစ်ခုထပ်မံတိုးချဲ့လာတာကနှစ်ထောင်ဆယ်ခုနှစ်ခုနှစ်ထဲမှာပါ။ဦးရောပါနဲ့အာရှဆယ်နိုင်ငံလောက်မှာရုံးခွဲတွေရှိတဲ့အပြည်ပြည်ဆိုင်ရာရန်နာရောင်းဝယ်ရေးလုပ်ငန်းဖြစ်တဲ့တာစာကီလုပ်ငန်းပိုင်မြန်မာတာစာကီပလဲမွေးမြူရေးလုပ်ငန်းပဲဖြစ်ပါတယ်။နှစ်ထောင်ခုနှစ်လောက်ကတည်းကဒီကုမ္ပဏီဟာကျွန်းစုမြို့နယ်ထဲမှာရှိတဲ့စလုံတွေကလက
ပလဲမွေးဖို့တင်ယူထားပြီးလက်တလုံးမှာကျွန်းတကျွန်းရဲ့ရေပြင်မှာပလဲမွေးမြူရေလုပ်ငန်းတွေလုပ်ကင်နေပါတယ်ဒိုးချဲ့မွေးမြူလာတဲ့ဒီလောက်ကကိုစလုံးနေကန့်ကွက်နေတာဟာသူတို့အတွက်စာဝတ်နေရေးအခက်အခဲတွေဖြစ်ပေါ်နေတာကြောင့်လို့စလုံးရေးလေ့လာသူတွေကပြောပါတယ်ကန့်ကွက်နေတာတာစာကီကုတ်ကူနီဟုတ်ဘူးတာစာကီရဲ့မူရင်းရှိတဲ့နေရာဖြစ်တဲ့ဒူမဲချုံးကြီးကန့်ကွက်နေတာမဟုတ်ဘူးသူ
ကျွန်တော်တို့ရဲ့ဘက်ကနေပြီးတော့ကိုယ်တို့ကကွက်တာကကွက်ရချင်အကြောင်းရင်းကလည်းမနာလိုလို့မဟုတ်ဘူးနိုင်ငံတော်ထိခိုက်စေလို့လို့မဟုတ်ဘူးသူတို့ရဲ့စကြေလေးတွေပြောင်းသွားမှာဆိုလို့သူတို့ရဲ့လောက်ကိစ္စတော့ကွက်လေးတွေတနေ့တစ်ချောင်းဆုံးပွားလာတဲ့အခါအဲ့ဒီလူမျိုးစုဟာအဲ့လူမျိုးစုတွေတည်တည်လေးတွေဘယ်လိုလုပ်ပြီးရှင်းသားမလဲ
အချင်းချင်းနေရာလူယူခံရတာကြောင့်ရွှေပြောင်းခဲ့ရတဲ့လုပ်ငန်းကျုံးကဆလုံးလေးအဖို့ဒီကျုံးစုတန်းဟာဒီနိုင်ငံမှာနောက်ဆုံးရှင်တန်ရေးခံတပ်တစ်ခုလို့ပြောကြပါတယ်ဒီကျုံးစုတန်းရဲ့နောက်ဘက်မှာထက်ရွှေပြောင်းစရာမြန်မာပိုင်ကျုံးစုတာမရှိတော့ပါဘူး ကျွန်တော်တို့ဇလုံးတရားမှလက်မခံရှင်ဘူးကျွန်တော်တို့ဟိုမွေးကလေးအတဲကျုံးကိုကြည်လာတယ်လို့ပြောတာအဲအခုဘောတိချာနဲ့ကျွန်တော်တို့လည်းလူဖြစ်တဲ့အခါကိုနာပြောဝင်တော့တွာလာလဲခက်ခဲတယ်နောက်ကျွန်တော်ဘောတိချာနဲ့ရလဲကျွန်တော်ရင်းငုတ်တဲ့နေရာတွေပေါ့ခရုတွေပေါ့ခရုတွေငားတွေဖမ်းဖို့စေတီခရုစေတီခရုစေတီခရုငုတ်ရဖို့နေရာတွေနောက်ဘာလဲဆိုတော့ကေမောမြနေရာလေး ဒီလိုင်းကြီးတော့ကျွန်တော်တို့ကာနာကိုမကပ်ဘဲနဲ့ကာနာကပ်မလဲကျိုးဖို့ပေါ်တည်နေတော့ထီတိုးရဲတယ်လို့တော့မျိုးပဲစိတ်ဒုက္ခခံပြီးတော့အလုံးလုံးနေရတာပေါ့ကေမောရရှင်ရလာမရလာဆိုတော့မျိုးဖြစ်တာပေါ့အခုပေါ်တည်တူဖြစ်တူဖြစ်ဝေဝေဝေလာတာညံ့ညံ့လာတာပေါ့နော်အဲ့ဒါတော့လည်းပို့တမ်းပါညမနိုင်ငံမှာပလဲမွေးမြူရေလုပ်ငန်းတွေစတင်တဲ့ဒီကဲတာကပါလီမန်ခေတ်ကလေးကပါ အဲ့ဒီတုန်းကအစိုးရနဲ့တောင်ပင်လယ်ပလဲဆိုတဲ့ဂျပန်ပလဲကုမ္ပဏီဟာစလုံတွေကဂျာယီကျွန်းလို့ခေါ်တဲ့အိုဝင်ကျွန်းခေါ်ပလဲကျွန်းမှာစတင်မွေးမြူခဲ့တာပါ။နောက်ပိုင်းတော်လိုင်းကောင်စီအစိုးရခေတ်1963လောက်မှာပြည်သူပိုင်တင်းတဲ့အခါဒီကျွန်းကပလဲလုပ်ငန်းကိုလည်းနိုင်ငံပိုင်တင်းယူခဲ့ပါတယ်။အဲ့ဒီခေတ်ပလဲမွေးမြူသူတွေနဲ့ကျွန်းကိုစီမံအုပ်ချုပ်သူတွေဟာစလုံတွေကိုမောင်းမထ
ကျွန်တော်ရှစ်ဆယ်ဝန်းကျင်အထိအေးအေးချမ်းချမ်းရှိခဲ့ကြပါတယ်ဒါပေမဲ့ထောင်900ရှစ်ဆယ်ကျော်ကာလတွေရောက်တဲ့အခါမှာပလဲမွေးသူတွေကဂျာကြီးကျွန်းကနေစတင်မောင်းထုတ်ခဲ့တယ်လို့စလုံးတွေကပြောပြပါတယ်ကျွန်းကဖယ်ရှားခံရတဲ့စလုံးတွေဟာအနည်းနာကကျွန်းတွေမှာလှည့်လည်အခြေချနေထိုင်ကြပါတယ်ဒါပေမဲ့အစိုးရနဲ့ဖက်ဆက်ပလဲမွေးမျိုးတွေကုမ္ပဏီတွေတစ်ခုပြီးတစ်ခုတိုးပွားလာပြီး
Kata ini yau bi, langan ni laka oh yau bi, mana? Kau jauh ni yau bi, ayam pelai jauh bi, mukhom mui, ha? Kau nak apa? Pelai jauh piau, kau jauh ni, tak hati, misu bi ayam, luda yai, mana? Kau nak piau melaya, ujuk kau nak melaya. မြန်မာနိုင်ငံမှာနှစ်ဆင်ပလဲထုတ်လို့မှုဟာတိုးတက်ထွတ်တက်လာနေသလိုထပ်မံတိုးချဲ့ကျင်သူတွေနဲ့ယင်းဤမြောက်နှံကျင်သူတွေကိုတယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနမြန်မာပလဲထုတ်လို့ရင်းနဲ့ရောင်းဝယ်ရေးလုပ်ငန်းကပလဲမွေးတဲ့နယ်ကျွန်းတွေကိုညွန်ပြပြီးအကြံပြုချက်တွေပေးနေပါတယ်ပလဲလုပ်ငန်းကပလဲမွေးမြူတဲ့နယ်လို့အကြံပြုထားတဲ့ကျွန်းတိုင်းဟာစလုံ
2019年4月末，ペレ龙岩业杨伟和7.4亿元外劳洗钱路，他那也7.2亿元跑票罢了。但那趟17年的龙岩业绩单还要叫那新人7.4亿元捞多了了吧？第一年的对南岩板ペレ客人也是木个嘞，表面的那个ペレ龙岩那等东东角捞也给罢了。ペレ透露业地大批的，等你到一定地大几码，南岩板龙岩的库内。 ปกติการลงเงินเสกุลก็จ้องสนจ้องมาเปลี่ยนมือมือลูกกันนี่เลยลูกสุยาเฉลี่ยดีมาพอบ้าเลยที่เส้นนี้เรามาหน้าส่งปริพักพี่นี่เลยลงเงินจ้องอ่ะเปลี่ยนมือมือลูกกันมาปาดีบ่าวที่กรมเรียนมีอายุเยี่ยมมือมือลูกกันเดียวตัวจะเจ้าเนี่ยมีจ้องนี่ลูกสโลนี่ก็เปลี่ยวไปเลย ที่มาจงก็เลยก็ที่แลมบี้มีด้าอุยเนี่ยมาชีเรียอยู่ด้วยอ่ะบ่ที่ว่ามาสโลนีดีกันในไทยเนี่ยสโลนีเอทานีชัวร์ส่วนเล่าเดียที่ว่าก็สโลนีดีกันตั้งไม่วันจ้าเลยที่เกมมองงามยาเลยหัวเป๊ะแล้วงั้นปกปิดมีอะไรแล้วงั้นอยู่ว่าสโลนีรู้เป๊ะตัวดูเป๊ะตัวรู้จักกันยาเลยแล้วที่ว่าก็สโลนีเลยตัวเกมมองยาเลยจะเจ็ดดีมาที่ไปเล่นลงงานเนี่ยเวลาตัวเป๊ะมาเว้ ตัวตัวเมียลามียาเนี่ยดีดูข่าวว่าเลยดีเจ้าตัวนารีดีออกมาเลยจูเนียร์มีผิวปากเลย
23 dime bapulo lude ever laomle or da mokun yin chemu era taisong no da me akudi palelo nga nga mokun yin chemu pyaw thwa aung lo ne no era da pya dai ba tara ma ho ba to get living culture she's in da ma ma ho yin edi unique attraction mashido so da jam lo jwan ni ne adi tin yin sei dai asoya na o pidansu asoya thu an ne joined up thinking pyam no di moka alon pyaw thwa ma so lo shi yin palelo nga ya aung era joined up ma ho ba no so palelo ngan ni go license cha lou pai ngwin pe de tayan zata ne dabaw pa win jin thain thain yin win ji thana တိုင်းရင်းသားလူမျိုးများရေးရာဝန်ကြီးဌာနအပြင်လက်ငန်းကျုံးကိုလောက်ွက်တိုးချက်လာတဲ့မြန်မာတစားကီကုမ္ပဏီတို့ကိုစလုံရေးကိစ္စနဲ့ပတ်သက်လို့မော်ကုန်းကတွစ်ဆုံမေးမြန်းခွင့်တောင်းခဲ့ပေမဲ့မရခဲ့ပါဘူး။ဒါပေမဲ့တယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးရဲမြင့်ဆွေကတော့စလုံမျိုးနယ်စုတွေရဲ့ရော့ပါသွားတဲ့ငါးဖန်းကွက်တွေအတွက်အစားထိုးခီးသွားလုပ်ငန်းတွေပေါ်ဆောင်ပြီးဘဝရေရှည်တည်တတ်အောင်လှုပ်ဆောင်ပေးမယ်လို့ဒုတိယကြိမ်ပြည်တော်စုလွှတ်တော်15ကြိမ်မြောက်ပုံမှန်အစည်းအဝေး15ရက်မြောက်နေ့မှာပြောခဲ့ပါတယ်။ဆလုံရေးလေးလာသူတွေကတော့ဆလုံတွေအခြေချကျင်လည်ရာပင်လယ်ကျွန်းနှံတွေဟာပလဲလုပ်ငန်းလုပ်ကင်ဖို့အတွက်ကောင်းမွန်တဲ့ပတ်ဝန်းကျင်တွေဖြစ်တာကြောင့်ဒီစည်းပွားရေးလုပ်ငန်းနဲ့ဒီလူနည်းစုကိုအတူတကွဖွံ့ဖြိုးရှင်သန်အောင်အစိုးရဘက်ကစီမံသင့်တယ်လို့ပြောပါတယ်။ဘူလိုအခြေရောမရှိရ။ဒါလားပြောရကိုလေကွာဘွားတာကမ္ဘာကြီးဟဲ့တော့အပြလဲဝီအချလောအင်းမျိုးတို့လောဟဲ့မပိတ်လို့ဟာလာဝီခဏခဏလာခဏခဏလာဘလောတဲ့ကြမျိုးဟာပမာအေးတို့လောမတီးရလားအော်ချလုံးသဘောမတူအဖြစ်ရမယ်ဒီချလုံးမပိတ်လို့ဝါရှိတို့တော့ဒူအော်တယ်မျိုးကြောက်တောင်းမယ်ဓမြမချီတာတို့လို့ကြရတို့လို့ပဲချတာလို့ပဲကြီးပြလို့ပဲတမလို့ကြီးပြမလို့လားဂျမလို့မင်းမစားရလစလုံးမျိုးနယ်စုတွေနဲ့ပလဲမွေးမြူရေးလုပ်ငန်းတွေပရိပခဖြစ်နေတဲ့အပေါ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ဦးဆောင်တဲ့အမျိုးသားစီးပွားရေးရာပေါင်းစပ်ညှိနှိုင်းရေးကော်မတီ NECC ကတာဝန်ပေးချက်အရစကိုင်းတိုင်းဒေသကြီးပလဲမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်ခင်ဆန်းလိုင်ဟာလုပ်ငန်းကျွန်းထိတွားရောက်လည်လာခဲ့သူပါတို့ကုမ္ပဏီတွေကဒီဒေတာမှသာလာပြီးတော့စီဝါရေးလုပ်တယ်။ဟိုသူတို့ဒီနေရာမှသာလာပြီးတော့သူတို့ဟိုရေမွေးမြူရေးလုပ်ငန်းတွေလုပ်ပြီးသူတို့လောက်ကင်စားတောက်နေပြီမြေဒေတာဖွံ့ဖြိုးရေးအတွက်လုပ်ပေးတာလေကျွန်တော်ဘာမှမတွေ့ခဲ့အောင်။အဲ့တော့ဒီကောင်ကကုမ္ပဏီတွေကဒီမှာလာပြီးလုပ်လုပ်တယ်ဆိုလို့ရှိရင်ဒေတာဖွံ့ဖြိုးရေးအတွက်လုပ်ပေးရမယ်။ဒါအတူနဲ့အတူစဲစာရေးလုပ်ငန်းစဲစာလုပ်ငန်းတွေအကုန်လုံးအတူတူကပ်ပြီးတော့ပါလာရမယ်အခြေအနေမျိုးမှာဖြစ်တယ်။အဲ့တော့သူတို့ကဒေတာကပြည်သူလူထုတွေနဲ့လည်းမတွေ့ဘူး။ပြည်သူလူထုတွေရဲ့အတန်လည်းနားမထောင်ဘူး။ဒီဒေတာမှရှိတဲ့ပြည်သူလူထုတွေရဲ့အခက်အခဲကိုလည်းသူတို့ဘာမှမမေ့မြန်းဘူး။ဆိုတဲ့အခါကျတော့ပြည်ဒီဒေတာကံပြည်သူလူထုနဲ့ကုမ္ပဏီတွေကြတော့မှအများကြီးနားလည်မှုတွေလွဲပြီးတော့မှဒါဟာနေတဲ့ကိစ္စတွေကလည်းဒါတွေကလည်းအများကြီးရှိတယ်။ပလဲပျောက်ဆုံးမှုတွေဖြစ်တာကြောင့်လဲပလဲမွေးမြူသူတွေဟာသူတို့လောက်ွက်တွေထဲကိုစလုံးတွေကိုမလာစေတာလို့ကုမ္ပဏီဘက်ကတင်ပြကြောင်းသူကပြောပြတယ်။ဟောဒေတာကံဒီအနေနဲ့ကကြတော့ရိုးသားသားငားရှာတဲ့ကင်းမွန်များတယ်ဆိုပေမဲ့လို့ကုမ္ပဏီဘက်မှလည်းဆိုရင်ပူပါမှုတွေရှိတယ်။အဲ့တော့ဒေတာကံတွေကလည်းဒီနီးနားပတ်ဝန်းကျင်မှာကိုကဟိုကျွန်တော်ပြောသလိုတင်ရစာတရှာလာတဲ့ခါမှာခဝေးဝေးတီထွက်ပြီးဖမ်းရတာမျိုးတွေလည်းရှိလာတဲ့ခါမှာဒါကတော့ဟိုကုမ္ပဏီတစ်ပတ်တည်းအနေနဲ့ကျွန်တော်တို့ပြောပြတာရှိတယ်။ဟိုတချို့လေကြီးတွေနဲ့ဒီစလုံးလေးတွေနဲ့တွဲလာပြီးတော့မှဒီလိုလောက်ွက်တွေတည်းဝင်လာတာမျိုးတွေဆိုတော့သူတို့ကစလုံးလေးကတော့တိတိလေးတွေဖြစ်တယ်လက်နဲ့ရက်ပြီးသွားရတယ်။ဒီအတွက်ကြောင့်သူတို့ဘက်ကပြဿနာမရှိပေမဲ့ဒီစလုံးလေးတွေနဲ့တူတူတွဲလာတဲ့ဒီလေကြီးတွေရဲ့အပေါ်မှာတော့သူတို့စိုးရင်ပူပါမှုတွေရှိရဲဆိုတဲ့အခါကျတော့ပြောချင်တာကတင်ရစာတရှားပါလာမှုကတော့ဒီကောက်ပေါ့လေ။ဒီတင်ရစာတရှားပါလာမှုတွေရဲ့အပေါ်မှာဒီစလုံးလေးအနေနဲ့ရောဒီဒေသခံဒီအနေနဲ့ပေါ့နော်။ဒီလိုလောက်ွက်တွေတည်းတည်းဝင်ပြီးတော့ဖမ်းဆီးရတာမျိုးတွေရှိလာတဲ့အခါမှာအဲ့တော့ကုမ္ပဏီနဲ့ဒေသခံတွေနဲ့ဟိုထိတ်တိတ်တွေ့ဆုံလာရတာမျိုးလေးတွေလည်းရှိတဲ့အခါကျတော့ကုမ္ပဏီတွေဟာပလဲပျောက်ဆုံးမှုတွေနဲ့ပတ်သက်လို့သူတို့တွေကိုစွတ်စွဲရိုက်နှက်တာမျိုးတွေအထိလုပ်ခဲ့တာကိုရခင်ကကြုံဘူးတယ်လို့စလုံးတွေကလည်းပြောပြပါတယ်ဟိုခိုးတယ်ခွဲခိုးယူဇလုံးသေးအဲဇလုံးယူဇလုံးပါယူဇလုံးမခေါ်อ่ะဇလုံးဟာမပြောရဲ့ဒီညမင်းယူနဲ့ဘာလို့ယူသူပလဲသူပလဲအချောအဲအချဲမဟုတ်อ่ะကောတို့တော့အခုငောက်တဲ့ရပလဲ
Male, mohon play. Tu no yengau, yengau lu, no. Mohon ngau deh tu no ta, no. Ayat tu no mohon ngau ta. Mange ngau deh tu no ta. Ayat tu no che ngalah deh tu no ngau na. Nabawi. Selon ni kalau turu ye adika zaman nemu ye pite jono ni mah, pelan mewu ye lalu turu ni ne, siapui satau mule ko pipe ni lebo, anabai ni ka ni nain tami pesi luja bare. Tuno, jenla hama jabuti ni ya jo, jangwe le meja heh, chwe le meja heh, pepa keke ne jenla. ငွေးလို့မရထွက်လို့မရဟဲ့ပပန်းနဲ့ပငိုးလဲပငိုးလဲတအားစာလူပတိနဲ့ရောင်းငွေးချင်းမရပပန်းနဲ့ဦးဒီဂျိုင်းဘာသာစကားပြောဆက်လုံးတွေကအခုဆိုရင်ဒီသူတို့ကင်းမုံငါးများတဲ့လုပ်ငန်းတွေကဒီပလဲလုပ်ငန်းတွေနဲ့အပြိုင်ဖြစ်လာပြီးတော့ပလဲမွေးမြူတွေတမားတွေကသူတို့ကျွန်းပေါ်အတက်မခံသူတို့ကိုကျွန်းနာကိုပေးမကက်ဖြစ်လာတဲ့ခါမှာအလောက်ကင်အခက်ခဲအရန်ဖြစ်လာကြတယ်ဒီတော့သူတို့က ထိုင်းမှာရှိတဲ့သူတို့ရဲ့ရွှေမျိုးစုတွေရောက်နေနေပြီဖြစ်တဲ့ဒီရွှေမျိုးစုတွေရှိကိုတွားဖို့တိုင်မင်နေတာတွေဆွေးနွေးနေတာတွေအခုနောက်ဆုံးကျွန်တော်တို့ဒီကျွန်းပေါ်မှာလာရောက်သတင်းယူတဲ့အချိန်မှာကြားရတာဆိုရင်အခုသူတို့ဂျာကြီးဘာသာစကားပြောစလုံးနေကျင်းပမဲ့နောက်ဆုံးအခုနတ်ပွဲဒီနှစ်ပြီးရင်တောင်မှသူတို့ထိုင်းကိုစုံစမ်းပြီးတော့ရေကြီးအမြင့်မှုရရှာကြံစားတောက်ဖို့အတွက်တိုင်မင်နီးနောတွေ
နေနေရမှာမရှိဘူးကျွန်တော်တို့ဗမာပြည်မှာနေတယ်ဆိုတာဗမာလို့ကျွန်တော်တို့အားကိုးထားတယ်ချလုံးအဲလူလာတယ်ကျွန်တော်တို့အဲဗမာလေးပေါ့နော်တပေါ့ခလို့အဲဘာဖြစ်တယ်ဆိုတာကျွန်တော်တို့အဲဗမာလေးလာပြီဒိုးလေးအာတင်လာပြီစားတောက်လည်းအချင်းပြေးလာပြီဒီလိုစိတ်တက်တယ်ပေါ့နော်အခုဆိုတာချလုံးတိုင်းပြောပေါ့နော်ကျွန်တော်တယောက်လည်းမဟုတ်ဘူးအားလုံးပါသူတို့ပြောတာပေါ့တကယ်အခုတို့နေရမရပဲဆိုတာသူတို့အာကိုပဲသူတို့ပြောရမယ်ဆိုတာသူတို့ခြေလုံးကိုနှိပ်ဆက်တယ်ဆိုတာကျွန်တော်တို့ခြေလုံးလူမျိုးတော့တနေရမဟုတ်တော့တနေရပြောင်းမှာပဲနေရအေးသွားမယ်တိုင်းနေနေကြတယ်စလုံးရေးလေးလာသူတွေကတော့ပလဲလုပ်ငန်းတွေနဲ့ဌာနေမျိုးနယ်စုတွေကြားပုံမကောင်းမွန်တဲ့စီမံခန့်ခွဲမှုတွေနဲ့အစိုးရကစီမံပေးတယ်လေလို့ဆိုပါတယ်ဟုတ်သူတပြင်းအားဒီဒီမှာရမြောက်တော့ပြင်း land planning အကြောင်းပြောတယ်နော်ဒါဒီမှာ mine ပြင်းနိုင်တယ်ဒီမှာ national park ဒါမှမဟုတ် sea planning လည်းရှိသင့်တယ်နော် so ဒီမှာ protected area ရှိအောင်မလားဘယ်သူဒါဘယ်သူရဲ့ data အဲ့ဒါဒီဟာမျိုးတွေသိမရှိပါဘူးထင်တယ်သူတပြင်းအားအဒီဟာကဒါတန်တီတန်ရင်စားနဲ့ဆိုင်တဲ့ဟာဘာမှအစိုးရအနေနဲ့ဘာမှမဆွဲရပါဘူးနော်ဒီဟာမျိုးတွေလည်းရှိသင့်တယ်ဒါမှမဟုတ်ရင်ဒီနိုင်ငံကအခုချိန်ကဒါ
အရင်ပြဿနာတွေများတယ်နော်ဒါကိုရိုနာဗိုင်းရပ်စ်လည်းရှိတယ်စီပွားရေးလုပ်ငန်းတို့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 တိခါရခံရတယ်နောက်ပြီးတော့အပြင်းမှနားမဲ့တို့တို့ဖြစ်သွားတယ်နော်ဒီရိခိုင်းကိစ္စနဲ့ပတ်သက်တဲ့ဒီဟာမျိုးတွေနောက်တစ်ခေါက်ဟိုနားမဲ့ဖြစ်ရင်မကောင်းပါဘူးနော်ဟိုဒါအခုကအဒီဟိုမြို့နယ်ဟိုလေလူနေစုကပျောက်သွားမယ်ဆိုလို့ရှိရင်အစိုးရအကြောင်းဒါအစိုးရအတွက်သတိမကောင်းပါဘူးဒါကြောင့်မလို့ဆိုတော့တကယ်ချုပ်တင်စဉ်းစားရရတယ်ဒီမိုးခွန်းဒေသဘိနာမှာရှိရမလဲသူရဲ့အခွင့်အရေးပါရှိလဲသူကပုံပြနာလဲရတယ်ဒါမှမဟုတ်ရင်သူနားမယ်လဲဖျက်ရအောင်ဖျက်လိုက်အောင်ပါနိုင်ငံတော်အတိုင်ပင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တနင်္သာရီတိုင်းကို2018ခုနှစ်တုန်းကရောက်လာတဲ့အခါမတ်ဂျုံကလက်ကျွန်းကစလုံတွေကိုတွားရောက်တွေ့ဆုံခဲ့ပါတယ်အဲ့ဒီတုန်းကစလုံမျိုးနွယ်စုခေါင်းဆောင်တွေကသူတို့ရဲ့မူလနေရာကျွန်းတွေမှာပြန်နေခြင်းကြောင့်ねလွတ်လပ်စွာရှာဖွေစားတောက်ခွင့်ပြုဖို့ဒေါ်အောင်ဆန်းစုကြည်ကိုတောင်းဆိုခဲ့ပူးပါတယ်လငန်းကျွန်းကဒေါ်ပုဆိုရင်လဲသူတို့ကျွန်းနှန်းကိုပလဲလုတ်ွက်တိုးချက်လာတာကိုတားမြစ်ပေးဖို့သူတကားမှမရောက်ဘူးတဲ့နေပြည်တော်အထိသွားပြီးဝန်ကြီးဌာနကိုတင်ပြပူးပါတယ်ဒီနေ့အထိတော့ဒီရေးဆိုချက်တွေဟာမအောင်မြင်သေးပါဒေါ်အောင်ဆန်းစုကြည်နဲ့မတ်ဂျုံကလပ်မှာတွေ့ခဲ့တဲ့ဆလုံခေါင်းဆောင်တွေတွေအမလဲပါပါတယ်။သူတို့အနေနဲ့ဒီထက်ကြက်တဲ့ဒုက္ခတွေ့လာရင်တော့မလွဲမရှောင်သာရွှေပြောင်းဆုံးခွာမှုကိုပြုရမယ်လို့အမတ်ကပြောပါတယ်။အစ်ကြီးချလုံးနေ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 ပြီ။လဲအော်လဲနေနေနေပြီချလုံးမရ။နာလဲပေါ်ချက်လဲပါလာပါပဲ။မင်းအဟောမဆဲသူတို့ကလုတ်တိချလုံးအောက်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 နေထိုင်မအဲထိုင်မနေသူတို့မှာတမင်းသူတို့တော်ရပါသူတို့ညီမချီဟာမလောသူတို့မှာပတ်တယ်မရှိသူတို့တော်ရအဲအခုဟာသူတို့ချီမယိုချီတဲ့ညာသူတို့နေညာအဲဗမာနေနေပြောတာပြောပြောဗောမရတဲ့ရနိုင်လဲနိုင်မနိုင်ရကပြောမရဗောချုံလဲချုံဗောနောက်သူချလုံးရှာမတွေးပြီလူကောလို့ပြေးဘာလူမရှိဘူးဘလို့ကုန်ပြီသူတို့ရှိရချလို့ရှိညာသူတို့ရှိမျိုးခဲပဲဘလဲအော်သူတို့ရှိမျိုးဘာမသူတို့ရှိမျိုးသူတို့တော့ကောလို့မရှိဘူးကုန်ပြီသူတို့ကောလို့ခေါ်နေနေမရသူကြားမရဘူးပလဲလုပ်ငန်းတွေတိုးချက်လာတာနဲ့အမျှသူတို့စကြက်တွေပျောက်ပြီးဘဝရက်တည်ရေးကျက်တဲလာတဲ့အခါဒီမျိုးနွယ်စုငယ်လေးဖို့ဒီနိုင်ငံကိုဆွန့်ခွာသွားမဲ့အရေးကိုတော့စလုံးရေးလေးလာသူတွေကပူပင်နေကြပါတယ်ခင်ဗျာ